โอเคအားလုံးမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီညကတော့ဒီနေ့ပေါ့နော်ဒီနေ့ကတော့ဒါကတော့ငါစုပ်ကိုခင်းချင်းဒီလေးနဲ့လိပ်ပြီးပြန်ချက်ထားတာပါခင်းချင်းလေးနဲ့ချက်ထားတာဒါတော့ငါပြီးရလေးပေါ့နော်ခုနမှကြိုပြီးပဲဒါကတော့အချိုက်ဆုံးဖြစ်တဲ့တင်ချင်းသီးလေးပေါ့နော်တင်ချင်းသီးလေးဒါကတော့ဆလက်ရွက်လေးဖြစ်မယ်ဒါခင်းချူသီးလေးပေါ့နော်ဒါကတော့ဟင်းချိုလေးပါဆိုတော့ကျွန်တော်ဆက်ပြီးစားလိုက်ကြရအောင်နော်โอเคညပိတ်ပေါ့နော်ဒါ7 နာရီနဲ့15ညဖိတ်စားတယ်ဆိုတော့နောက်ဖွင့်ကြည့်တော့ဒါလေးတွေရှိတော့စားလိုက်မနော်ပြစ်လေးပေါ့နော်နောက်ပြီးပြစ်လေးပါဖြူလာခုနမှကြိုပြီးတော့နော်နောက်ပြီးရလောက်တာပါဒါမဲ့ငါပြရကြူလာပေးပွားကြီးဒါမဲ့မဖြော်သွားသေးဘူးမဖြော်တော့အဲ့ဒါနဲ့ဖြော်လိုက်တော့နော်ပြန်လို့ပြီးတော့ကျွန်တော်စားလိုက်ဆက်ပြီးစားလိုက်ကြအောင်နော်လက်တော့စီးပွားပြီဒီကျွန်တော်အရင်ဆုံးနေလိုက်မွေးနေမပြီးတင်ရင်ဒီလေးနဲ့တင်ရင်ဒီကြတော့တင်ရင်ဒီမိဖို့ပေါ့နော်အစိမ်းတော့မစားတော့အစိမ်းမကြိုက်လို့ဆိုတော့ကျွန်တော်အနေနဲ့တော့ခါပြီးစားပြီးလေချောင်းတော့အာကောင်တွေမှာခါတယ်ဗျစားလို့တော့ရတယ်ဗျာဒါပေမဲ့အချင်းမရှိတော့ဖုတ်ပဲစားတော့မဟုတ်ပါဘူးမိဖုတ်ထားတာကိုပဲစားတာပါလေကျုံနေလိုက်မနော်ဒီလိုနေလိုက်မှာဒါတော့ငါစုပ်ဦးခတ်ထိုးကတော့တောင်းမယ်မှာဒါတော့ငါစုပ်ဤလေးပေါ့နော်ကဲကြောအရင်ဆုံးတင်ရင်ဒီလေးနဲ့ရင်စားလိုက်မနော်တင်ရင်ဒီလေးမိဖုတ်ထားတာပါนี่ยังจุดอีกใหม่แบบဒါတော့ကမွန်ရှင်ရဟင်းကြိုလေးပေါ့နော်ညမိုင်းก็น้ำมันมะขาวนี่ก็หมาว่าเชื่อไหม
水。
ဆိုတော့ဒီနေ့ဗီဒီယိုတက်လည်းအရန်ကိုကောင်းပါတယ်ဟင်းကျူလည်းကောင်းသူ့စရာတော့ကုန်သွားပြီနောက်ပြီးဆုံးမှာတော့ဒီငင်းဒီလေးတစ်လုံးမကျန်တော့လို့ဒါမင်းလည်းကုန်ဒါပေမဲ့အောက်ချီမှာအစီတွေအများတယ်ဒါပေမဲ့လည်းကုန်သွားပါတယ်အရွက်တွေများတော့မအီးဘောနော်စားလို့တော့ကုန်ပါတယ်အပီးလည်းအရင်ကောင်းပါတယ်ပူလေးကျူတာဆိုကွက်တီပဲဗောနော်ဆိုတော့ကျွန်တော်ရဲ့ဒီနေ့ဗီဒီယိုတော်တလောက်တော့ရှင်းမဲ့တကယ်လို့ကျွန်တော်ရဲ့ရိုက်ထားတဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like share subscribe လေးတင်ထားပေးပါတကယ်လို့ဗီဒီယိုအသစ်လေးကျွန်တော်တင်အောင်ကြည့်ချင်တော့ subscribe ပေးနိုင်ရှိတဲ့ခေါင်းလောင်းလေးကိုနှိပ်ထားပြီးပေါ့နော်တကယ်လို့ကျွန်တော်ဗီဒီယိုအသစ်တွေတင်နိုင်အမြဲတမ်းတွေ့နေရမှာပါဆိုတော့ဒီနေ့တော်တလောက်နဲ့ပဲပြောရင်းနဲ့အားလုံးနှုတ်ဆက်ပါရစေခင်ဗျအားလုံးမင်္ဂလာပါ